ကျွန်တော်စမယ့်အချိန်တန်ပြီလေနော်ကျွန်တော်ခဏဆူတောင်းရအောင်ဖပါကိုရောကိုကြီးစွာချီးမွမ်းလျက်ဒါမှဒီမနေ့နနေ့မှာကိုရောကိုပြူဖို့ရောက်လာပါပြီဒီနေ့ပို့ဆောင်တဲ့အသားသမီးရောက်စီတိုင်းကိုကိုရောရှင်ကောင်းကြီးပေးသနာတော်မူပါကိုရောရှင်သူတို့ရဲ့အသက်တာကိုလည်းကိုရှင်တရားပြည့်ဆက်လက်ပို့ဆောင်လျက်ဒီပဲတနည်းတာလုံးကိုသူတို့အသက်တာအားလုံးကိုလည်းတည်းဆက်ကအနံပါ၏ကိုရောဒီမနေ့မှာလည်းဒါမှမဟုတ်နှုတ်ကပတော်ကိုစာနာခံရုံမှာဖြစ်တော်ကြောင့်ဒီနှုတ်ကပတော်ကိုကောင်းကြီးပြည့်လျက်တကယ်ပဲနားလည်နိုင်ရတဲ့ဉာဏ်ပညာကိုထူးထူးဆက်လက်ချပေးပါကိုရောရဲ့အလူအတိုင်းဒီနှုတ်ကပတရားဖြစ်စီဖို့ကိုရောထူးထူးဆက်လက်ကောင်းကြီးပြည့်သနာပါထူးဖြင့်နှုတ်ကပတရားခက်ခဲနဲ့နေလာတဲ့အခါမှာဒီရောက်နားလည်နိုင်တဲ့ဉာဏ်ပညာကိုကိုရောသာလင်ပြည့်နိုင်မှာဖြစ်တော်ကြောင့်တမန်တော်ကိုကိုရှိတီအချိန်မှာပေးပါမိကြောင်းအာဒီနေ့လာယုပ်ပြုကိုရတဲ့တာသမီးများနဲ့အတူလမ်းမှာလာစေရှိမယ်ဖြစ်တဲ့တာသမီးများကိုလည်းဆက်လက်ပူဆောင်မိကြောင်းစက္ကန့်ဆူတောင်းတဲ့အခါမှာကြီးစွာချီးမွမ်းလင်းခွတ်တော်ဖျံမြတ်တဲ့နာမနဲ့စက္ကန့်နဲ့ဆူတောင်းပါ၏အာမင်ကျွန်တော်နောက်တစ်ပတ်ဗာအပတ်လည်းမသိဘူးနောက်တစ်ပတ် February ပထမပတ်ကအဦးဒီနော်အဦးဒီအဦးဒီဆိုလူတွေတွန့်သားမလားမပြောတတ်ဘူးနော်အဦးဒီပါကျွန်တော်ဒီနေ့အဦးဒီအခုနည်းနည်းအပြက်ပြောရှင်တယ်နော်အပြက်ပေါ့နော်အပြက်လို့ပြောတဲ့အခါမှာကျွန်တော်တို့ဟိုပေါ့နော်ပါလဲဆိုတာလေနော်နည်းနည်းအနားထောင်ကြပါဘောနော်ကျွန်တော်တို့ဒီနေ့ကျွန်တော်တို့ပုံမြင်တပုတ်နားထောင်ရင်လေပုံမြင်တပုတ်နားထောင်ရင်ထားတော့အနောက်ဆုံးမှာ moral ဆိုတာရှိတယ် moral ပေါ့နော်ထားတော့ယုံနဲ့လိပ်ပုံမြင်လူတိုင်းသိတယ်နော်ယုံနဲ့လိပ်ပုံမြင်ဟိုယုံနဲ့လိပ်ပုံမြင်နားထောင်ပြီး moral သူအဲ့ဒီပုံမြင်ရဲ့ပေးခြင်းရဲ့အဓိကကဘာလဲဇွေရှိပေါ့နော်အဲ့လိုပေါ့နော်ကျွန်တော်ဒီနေ့ Bible study မသင်ခင်ချွတ်လို့ပုံမြင်ဆိုတာဟိုးစားပြီးမှပေါ့နော်နားထောင်ပြီးမှဟောပါပြောလဲကျွန်တော်ကတော့ဒီနေ့ Bible study မပေးခင်မှာအဲ့ဒီ moral အရင်ပြောချင်တာပုံမြင်မကြားသေးဘူးနော်ပုံမြင်မကြားသေးဘူးဒါပေမဲ့အဲ့ဒီပုံမြင်မကြားခင်မှာအဲ့ဒီ moral teaching ကိုကျွန်တော်အရင်ပြောပြကျွန်တော်မနေ့ကဦးသည်ကောက်တယ်နော်ဦးသည်လှုပ်တယ်ကျေးဇူးတော်အပြည့်အောင်မြင်တယ်နော်အောင်မြင်တယ်ကျေးဇူးတော်နဲ့ထည့်ကြတာဘူးနော်ဒီနေ့လေနော်ဒီနေ့ကျွန်တော်အဲ့ဒီအူဒီထားလို့မယ်နော်ထားလို့မဒီဖဖေလာမှာဒါပေမဲ့မနစ်ကအောင်မြင်လို့နော်မနစ်ကအောင်မြင်လို့ဒီနေ့လေဒီနေ့ကျွန်တော်တို့ထားလို့တယ်ဆိုရင်လေကျွန်တော်ဖျားသခင်ပြည့်ပြင်ဆုံးမပါစီလို့ကျွန်တော်ဆုတောင်းတယ်မနစ်ကအောင်မြင်လို့မနစ်ကကျွန်တော်တို့အူဒီလောက်တာအောင်မြင်လို့ဒီနေ့အဲ့ဒီအတီကျုံနဲ့ကျွန်တော်တို့ထားလို့တယ်ဆိုရင်ကျွန်တော်တယောက်စီတိုင်းကဖျားသခင်ပြည့်ပြင်ဆုံးမပါစီလို့ကျွန်တော်ဆုတောင်းတယ်ဒါပေမဲ့မနစ်ကအောင်မြင်လို့ဒီနှစ်လဲအဲ့ဒီကျေးဇူးတော်ချီးမွမ်းတဲ့စိတ်နဲ့ပဲကျွန်တော်ဆက်လုပ်တယ်ဆိုရင်ဘုရားသခင်သာ၍ကောင်းချီးပေးပါစေလို့ကျွန်တော်အဆုတောင်းတယ်။ Okay ။ဒါကျွန်တော်ဒီနေ့နောက်တစ်ပတ်ကကျွန်တော်တကယ်အရေးကြီးတဲ့နေ့ပဲ။ကျွန်တော်လိုက်ပါလဲဒါကျွန်တော်အရေးကြီးတဲ့နေ့ပဲနော်။ဦးသီးဆိုတာလေနော်။ကျွန်တော်ကဟိုတခါတည်းဟိုကျေးဇူးတော်ချီးမွမ်းပြီးလာရတာကျေးဇူးတော်ချီးမွမ်းပြီးလာပြောရတာအရင်လွယ်နော်။တကယ်တော့တကယ်လှုပ်ရင်တကယ်အဥစ္စာဖြစ်တယ်။အဲ့တော့ကျွန်တော်ဒီနေ့နောက်တစ်ပတ်မှာအူသီးဖြစ်ပါတယ်။ပြန်ပြောရအောင်ကျွန်တော်ပြောတဲ့မော်ဒယ်လေးနော်အူသီးကျွန်တော်တို့မနစ်ကလှုပ်တာအောင်မြင်လို့ဒီနေ့အဲ့ဒီအဲ့ဒါကိုထားရခြင်းနဲ့စိတ်နဲ့လှုပ်တယ်ဆိုရင်ကျွန်တော်တို့ကိုဖျားသခင်ပဲ့ပြင်ဆုံးမပါစေ။ဒါပေမဲ့မနစ်ကကျေးဇူးတော်ချီးမွမ်းတယ်လို့ကျွန်တော်တို့ဒီနေ့လည်းအဲ့ဒီကျေးဇူးတော်ချီးမွမ်းခြင်းနဲ့ကျွန်တော်တို့ဆက်လှုပ်တယ်ဆိုရင်ဖျားသခင်သာ၍ကောင်းကြီးပြပါစေ။ဒါကျွန်တော်တို့ရောက်စီတိုင်းအဦးသီးမလောက်ခင်ပါအဦးသီးမထဲ့ခင်ပါအဦးသီးမဆက်ကပ်ခင်ပါကျွန်တော်တို့ရောက်စီတိုင်းခင်ရမယ့်အရာဖြစ်ပါတယ်လို့အဲ့နှစ်ပတ်သက်လို့ဗာများပြောစရာရှိပါလေ။ကိုညာတူကိုကြီးအဦးသီးနှစ်ပတ်သက်လို့ဗာများပြောစရာရှိလေကိုကြီး။မရှိပါဘူး။ရှိပြီနော်။အဒီဖလော့။ဟာရေနော်။နန်းစန္ဒာရှိလားဒါဆိုပြောချင်တာအားလုံးပေးမယ်ဆိုတဲ့သဘောပေါ့နော်ကျန်ကလေးတွေစိတ်ဦးသီးပါဦးသီးကိုဘယ်လိုခံစားရလဲကောင်းကြီးရကောင်းကြီးရနော် okay ကိုပုကွာ
อูดีอูดีอ่ะก็สนสรว่าเสียไม่ได้กะโหโหเปียวดูเว้ยจนรู้เว้ยกูกูสักกะกูเราจนกูอยู่เนี่ยตกแต่งกูเนี่ยปีนึงมาแล้วก็สนสรว่าหมอกล้อเนี่ยดีญาติอ่ะกูเอาขึ้นไปเนี่ยจนรู้กูกูกูในโรงงานกูก็คันนะกูสักกะกูโอเคเองอะไรปูปูด้วยอูดีพี่ปูโอเค thank you เนาะเจสุตินะคุณยูโซเนี่ยโอเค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  thank you เนาะเจสุตินะถ้าส่วนอูดีโอจังมันนี่ก็จะพี่ละเนาะไอ้เราแท้แมะဆိုတာရှိလားရှိပါဘူးเนาะဦးသီးကိုအဲ့လောက်ထဲရမယ်အဲ့လိုတလားစားအဲ့လိုရှိလားကျန်းစာထဲမှာရှိလားကျန်းစာထဲမှာလုံးဝမရှိဘူးမင်းကျေးဇူးတော်တည်ပြီးတော့မှအဲ့ကျေးဇူးတော်ခံစားရတဲ့၍ငါးပြားထက်လဲဆင်းပြေတယ်တပြားညမထက်လဲငါကျေးဇူးတော်ချီးမွမ်းတဲ့စိတ်နဲ့လာရဆိုလဲဆင်းပြေနောက်တစ်ပတ်မှာလေကျွန်တော်မနစ်ကပြောတဲ့အတိုင်းပဲငါကောကျေးဇူးတော်ချီးမွမ်းတယ်ငါမှထက်စရာမရှိဘူးလာခဲ့လူပဲလာခဲ့နော်โอเคအဲ့တော့ကျွန်တော်အူသီးကိုမထည့်ခင်ပါကျွန်တော်စိတ်လေးပြင်ဆင်ရအောင်ငါဖျားသခင်ကိုတကယ်ကြီးစွာချီးမွမ်းတက်လားဆိုပြီးတော့မှတာကိုကျွန်တော်စဉ်းစားကြရအောင်ဒီနေ့ကျွန်တော်တုတ်တန်ချက်အခန်းကြီး3နော်တုတ်တန်ချက်အခန်းကြီး3နောက်တော့ပါကြရင်ဆရာတယောက်ကကျွန်တော်ဇီလာလိမ့်မယ်နော်तू တော့ तू တော့ကျွန်တော် Bible study ပေးထားခဲ့တယ်ပေါ့နော်ကျွန်တော်ကတော့နောက်အပတ်ကျကျွန်တော်တရားဟောမယ်လေနော်အူသီးအဲ့တော့ကျွန်တော်အခုတရားကြိုပြီးတော့မှနည်းနည်းလေးပြောရတာပါဖြစ်ပါတယ်လို့နော်တုတ်တန်ချက်အခန်းကြီး3နော်တုတ်တန်ချက်အခန်းကြီး3အခန်းငယ်1ကနေပြီးတော့မှအခန်းငယ်30နော်တုတ်တန်ချက်အခန်းကြီး3အခန်းငယ်1ကနေပြီးတော့မှ30ကျမ်းစာတွေ့နော်တုတ်တန်ချက်အခန်းကြီး3အခန်းငယ်1ကနေ30ကျွန်တော်တို့နှုတ်ကပတရားဖြစ်ပါတယ်အူသီးလည်းဖြစ်တဲ့အခါမှာကျွန်တော်ထိုင်ပြီးမဖောက်ဘူးနော်ကျွန်တော်မတ်တက်ရပြီးတော့မှကျွန်တော်ဖတ်ရအောင်တုတ်တန်ချက်အခန်းကြီး3အခန်းငယ်1ကနေပြီးတော့မှ30ဖြစ်ပါတယ်ကျွန်တော်တို့တကယ်ပဲဒီကျမ်းစာကိုဆက်ကတ်တဲ့စိတ်နဲ့ကျွန်တော်ဖတ်ရအောင်လို့နော်ဟိုဖတ်ပြီးတော့မဖတ်နဲ့နော်ဆက်ကတ်တဲ့စိတ်နဲ့ကျွန်တော်ဖတ်ရအောင်တုတ်တန်ချံခန်းကြီး3အကန့်ငယ်တိကနဲ့တစေငါသာငါပြီးတော့တရားကိုမမေ့နဲ့အာမင်ကျေးဇူးတင်ပါတယ်ထိုင်နေပါပြီလို့ကျွန်တော်စံစာထဲမှာအူသီးအကြောင်းနေအများကြီးရှိတယ်နောက်တစ်ပတ်ကြာရင်တော့ကျွန်တော်ဗာစံစာတကယ်တော့ဒီစာအိတ်ထဲမှာကျွန်တော်ဒီနေ့ဒီနေ့အူသီးကိုလုတ်တဲ့အခါမှာလုတ်တော့မယ်လို့ပြောတဲ့အခါမှာကျွန်တော်ယူရတဲ့စံစာနေမိမှတ်စာထဲမှာနော်စံစာစာအိတ်ထဲမှာရှိတယ်နော်စာအိတ်ထဲမှာကျွန်တော်မနေ့ကတော့ကျွန်တော်တရားဟောရကျမ်းကျွန်တော်ယူရတယ်ဒီနေ့ကတော့အူသီးလို့ပြောတဲ့အခါမှာကျွန်တော်ချက်ချင်းသွားတတိရတာနေမိမှတ်စာထဲမှာအဲ့တော့ဘာဖြစ်လို့ကျွန်တော်နေမိမဆာကိုကျွန်တော်နောက်တစ်ပတ်တရားဟောတဲ့အခါမှာကျွန်တော်ပြောပြမယ်နေမိမဆာဘာကြောင့်ကျွန်တော်ရွေးလဲလို့ကျွန်တော်နောက်အပတ်ကျရင်ကျွန်တော်ပြောပြမယ်လာကြပါနော်လာနောက်တစ်ပတ်လာခင်းတာလေပြောပြမယ်နော်ဟိုဟိုနော်ဟိုလာတဲ့ဈေးချင်းလို့မဟုတ်ဘူးနော်တကယ်ကျေးဇူးတော်ချီးမွမ်းတဲ့စိတ်နဲ့နောက်တစ်ပတ်ကျရင်လဲလာအောင်အူသီးဆိုတဲ့စကားအတိတ်ဆိုကျွန်တော်ပြောပြမနေ့ကကျွန်တော်မပြောပြဖြစ်ဘူး
အဦးသီးဆိုတဲ့အတိတ်ပဲအဦးသီးဆိုတဲ့တကယ့်အတိတ်ပဲလေးကဘာလဲဆိုတော့နောက်တစ်ပါးကြာရင်ကျွန်တော်ပြမယ်အဲ့တော့နောက်တစ်ပါးကြာရင်အာနေမိမစာတဲ့ကဘာကြောင့်ငါတို့အဦးသီးထည့်ရတာလဲနောက်တစ်ခုကအဦးသီးဆိုတဲ့တကယ့်အတိတ်ပဲလေးကဘာလဲနောက်တစ်ပါးကြာရင်ပြောပြမယ်ကျေးဇူးပြုပြီးတော့နောက်တစ်ပါးကြာရင်လာပါဒီတစ်ပါးတော့ကျွန်တော်ခဏခြံထားပြရစီလို့တောက်တဲ့ကြံခန်းကြီးသုံးက3ရက်အခန်းငယ်1ကနေ10အထိဖတ်ရင်နော်ဖျားရဲ့ပညာတရားကိုစောင့်ရှောက်ဖို့နော်ဖျားပညာတရားဟာတဲ့အသက်တာရှည်ပြီးတော့မှတဲ့ငြိမ်ဖို့ချင်းကိုတိုးပွားတယ်ပထမပိုင်းမှာပြောတယ်အဲ့တော့အဲ့ဒါကိုနှလုံးထဲမှာရေးထားတဲ့အခါမှာကျွန်တော်တို့ဟာလူရှိဖျားရှိမှာမျက်နာရတယ်လို့လည်းပြောတယ်အဲ့တော့အခန်းငယ်5 6ကကျွန်တော်လူတိုင်းရတယ်သာဝရဖျားကိုဟောလဲကိုညာကိုသွားလေရမှာအဲ့ဒီအချိန်မှာမလုပ်မလဲပဲပြင်မယ်လို့ပြောတယ်နောက်တစ်ခုဆက်ပြောတယ်เนาะစံစာကိုကျွန်တော်တို့နားလေတယ်အဲ့တော့ကိုကိုကိုပညာရှိလွန်းတယ်လို့မထင်ပါနဲ့တဲ့เนาะကိုကိုကိုပညာရှိပြီးတော့မှပညာရှိတယ်ထင်ပြီးတော့မှတဲ့ထာဝရဘုရားကိုမကြောက်ရွံ့ဘူးဒူးစရိုက်ကိုမရှောင်ဘူးဆိုရင်မင်းရဲ့အယူအကျော်တွေကတဖြည်းဖြည်းအားပြောလာလိမ့်မယ်ခါခါကျွန်တော်တို့ကကိုကိုပညာအရင်ရှိတယ်လို့ထင်တယ်ကိုကိုအရင်သိတယ်လို့ထင်တယ်ကိုကိုကိုအရင်ဝိညာဉ်ရမှာအားကြီးလို့ထင်တယ်တကယ်တော့တကယ်အခြေအနေနဲ့ပြင်ဆင်လာတဲ့အခါကျရင်ပေါ်လာတာပဲကျွန်တော်တို့ဖျားသခင်ကိုမကြောက်ဘူးဒူးစရိုက်ကိုမရှောင်ဘူးဆိုတာပေါ်လာတယ်နော်ငင်းလို့ရလားအလားမရအဲ့တော့ခန်းငယ်90မှာအရင်အရေးကြီးတယ်တင်သည်တဲ့ကိုဥ္စာနဲ့အူသည်အသီးနံကိုတဲ့ထာဝရဖျားအားပေးပါလို့မပြောဘူးနော်မင်းညာမမချင်းမလာဘူးမမချင်းလိုက်သိကောင်းမယ်မလာသေးဘူးပူဇော်ပါလို့ပြောတယ်မင်းကဥစ္စာနဲ့တဲ့အူသီးတွေကိုတဲ့အူသီးတော့အသီးနံရှိသမျှကိုခြောက်ရပြားပေးပါလို့ပြောပူဇော်ပူဇော်ရလားအဲ့တော့ပူဇော်တာနဲ့ပေးတာနဲ့တူလားလို့ပြောခဏနေကြရင်ကျွန်တော်ဆက်ပြောပြမယ်အဲ့လိုပေးတယ်ဆိုရင်တဲ့နော်အဲ့လိုပေးတယ်ဆိုရင်တင်းရဲ့စပကြီးတွေစပြည့်တင်းနေရတဲ့စားတွေအစ်စ်ကစပြည့်ရင်ရှင်လိမ့်မယ်တဲ့အဲ့တော့မေးကြည့်အောင်ငါတို့အများကြီးပေးမယ်ကွာပေးတဲ့ခါကျရင်မင်းပေးရင်မင်းကောင်းကြီးတွေပြန်ရမယ်ဒါလေးတော့ဆက်စဉ်းစားပါနော်နောက်တစ်ခုကကျွန်တော်ပေးလို့ကျွန်တော်ယုံကြည်ခြင်းတိုးပွားလာတာလားโอเคချို့လေးထင်းနေဟာဒီလူအများကြီးပေးတယ်ဗောနော်ဒီလူအများကြီးပေးတဲ့ခါမှာဒီလူကတော်တော်လေးဝိညာဉ်ရာအားကြီးမယ်လို့နော်ကျွန်တော်တို့ဒီမှာတော့မသိကျွန်တော်တော်အသိတော်တွေမှာရှိရဟာဒီလူဖီတော်ပေးနိုင်တယ်ဗောအဲ့တော့ကျွန်တော်ပေးလို့ယုံကြည်ခြင်းကြီးလာတာလားယုံကြည်ခြင်းနဲ့ပေးရတာလားယုံကြည်ခြင်းနဲ့ပေးရတာဟာယုံကြည်ခြင်းနဲ့ပေးရတာပေးတိုင်းယုံကြည်ခြင်းကြီးတယ်လို့သွားပြီးတော့ဘယ်တော့မှမထွက်နဲ့အဲ့တော့ကျွန်တော်ပေးတိုင်းမှာသူတို့ပြဦးသီးကိုပေးခင်မှာအရင်ရေးကြည့်တယ်ယုံကြည်ခြင်းနဲ့ပေးဖို့လို့ဘာကြောင့်ယုံကြည်ရတာလဲလို့မင်းယုံကြည်လောက်တဲ့ဖျားမို့လို့အဲ့တော့မင်းကအဲ့ဒီဖျားကိုမယုံကြည်ဆိုရင်မင်းမပေးနဲ့လုံးဝမပေးနဲ့ငါဖျားတော့မပေးနဲ့ငါတို့ယုံကြည်ခြင်းနဲ့ပေးအဲ့ဒီဖျားကိုယုံကြည်ရယ်အဲ့ဒီဖျားကနောက်တော့ကျအဲ့ဒီအဲ့ဒီပဲကျွန်တော်ပြောတာအဲ့ဒီဖျားကဒီဦးသီးမို့လို့နော်အဲ့တော့ငါတို့ကယုံကြည်ပြီးတော့မှငါတို့ပေးတယ်ယုံကြည်ခြင်းနဲ့ပေးတယ်ငါတို့တကယ်လို့သာကျွန်တော်ကဒီကောင်းကြီးတွေကျွန်တော်ပြန်ခံစားခြင်းလို့ကျွန်တော်ပေးတယ်ဆိုရင်ကျွန်တော်ကိုယ့်ကိုယ်ကိုလည်းကိုယ်ပြန်စဉ်းစားဖို့လေနော်ဒါလည်းကျွန်တော်တို့ဒါလည်းတချို့ပြောတတ်ကြတယ်ဒါကမမှန်ဘူးရေလို့တော့ကျွန်တော်မပြောဘူးဒါပေမဲ့ကောင်းကြီးမင်္ဂလာစီဆင်းရဟာဖျားစီရနဲ့လာတာဖြစ်တဲ့ကြောင့်ဖျားဘလို့ပေးမယ်ဆိုတာကျွန်တော်မသိနိုင်တဲ့အတကြောင့်မလို့ကျွန်တော်ပေးရင်ကျွန်တော်ကောင်းကြီးရမယ်ကျွန်တော်ဘယ်တော့မှမပြောဘူး Okay ဖျားသခင်ကမင်းပေးရင်ကောင်းကြီးရမယ်ဆိုတာကျွန်တော်ဗဇတ်နဲ့ပြောတာဖျားသခင်ကကျွန်တော်ဗဇတ်နဲ့ပို့ပြီးတော့မှပေးနိုင်တဲ့ဖျားသခင်လေဟုတ်တယ်အဲ့တော့ကျွန်တော်ပေးတိုင်းမှာပေးလို့ယုံကြည်ခြင်းကြီးလာတာမဟုတ်ဘူးယုံကြည်ခြင်းနဲ့ပေးရတာဖြစ်တယ်လို့ပေးတိုင်းကောင်းကြီးမင်္ဂလာရမယ်လို့လည်းကျွန်တော်မပြောဘူးဖျားသခင်ကကျွန်တော်လူတို့ကြံစည်မိနိုင်တယ်ကောင်းကြီးမင်္ဂလာတဲ့ပို့ပေးနိုင်တယ်ဖျားသခင်ဖြစ်တယ်ပေးရင်လည်းပေးမယ်မပေးရင်လည်းမပေးဘူးဒါပေမဲ့ကျွန်တော်တို့ကသူပေးမပေးဘူးကျွန်တော်ကကျေးဇူးချီးမွမ်းတဲ့စိတ်နဲ့ယုံကြည်ခြင်းနဲ့ပြန်ပြီးပေးမယ်အဲ့ဒါကတကယ်ကောင်းကြီးမင်္ဂလာဖြစ်တယ်အဲ့ဒီအချိန်မှသာလေကျွန်တော်တို့ပေးခြင်းဟာပေးခြင်းမဟုတ်တော့ဘာဖြစ်လာလဲလူတို့ချင်းဖြစ်လာတာ Okay
ခါခါကျွန်တော်တို့ပေးတယ်ပေါ့ဒါပေမဲ့လူတိုင်းပေးတာကြပါတယ်ဒါပေမဲ့ကျွန်တော်တို့ဓမ္မဆရာတွေအမှုတော်ဆောင်တွေကဒါကိုရှင်းပြဖို့လိုတယ်နားလည်အောင်ရှင်းပြဖို့လိုတယ်ပေးတာကြတယ်အများကြီးလည်းပေးတယ်အကုန်လုံးလည်းပေးတယ်ဒါပေမဲ့ကျွန်တော်အမှုတော်ဆောင်တွေကတောင်းဒါကိုရှင်းပြမယ်ငါတို့ပေးတဲ့အခါမှာဘယ်လိုနည်းနဲ့ပေးရင်ပူဆိုတာဖြစ်သွားလဲဆိုတာရှင်းပြအခုကျွန်တော်နောက်ပတ်ကြရင်ကျွန်တော်လာပေးမဲ့ဦးစီးရလေလာပေးတာမဟုတ်ကျွန်တော်လာပြီးတော့မှတော့ခုနကကျွန်တော်ပြောတယ်အခုအနောက်မှာနောက်တစ်ပါးကျရင်ကျွန်တော်ဦးသီးလာပေးရင်နှက်ဆုံးနဲ့ကျွန်တော်ဘယ်လိုပြောလိုက်လဲကျွန်တော်ကုတ်ချောင်းကုတ်ချောင်းနဲ့လာပဲမနဲ့မလာရဲဘူးเนาะဘုရားသခင်ရှေ့ပါလေကျွန်တော်မနဲ့မလာရဲဘူးဘုရားသခင်ကျေးဇူးတော်ကိုကျွန်တော်တိပြီးတော့မှကျွန်တော်လည်းကုတ်ချောင်းကျွန်တော်လာလိမ့်မယ်ကျွန်တော်စိတ်ထဲမှာပါလူကတော့လည်းလူဖြစ်နေပါပါเนาะဟုတ်ကျေးဇူးကအဲ့တော့ကျွန်တော်ရဲ့ပေးခြင်းဟာယုံကြည်ခြင်းနဲ့ပေးလာတဲ့အခါမှာပေးခြင်းမဟုတ်တော့ဘူးအရင်ညံ့ညက်တဲ့ပူဇော်ခြင်းဖြစ်လာတယ်အဲ့ပူဇော်မတာလေအဲ့ဒီပေးခြင်းကိုဘုရားသခင်ကကောင်းကြီးပေးတာအဲ့တော့ငါပြားပေးလဲဘုရားသခင်ကအများကြီးပွားနိုင်တယ်ဘုရားသခင်ဖြစ်ပါတယ်လို့โอเคဒီအထိပါများပြောစရာရှိပါသေးလဲပေးတာနဲ့ပူဇော်တာနဲ့အာမရှင်းတာများရှိပါသလားအန်ဒီဖလော့မရှိနော်ပို့ပို့ကိုကြည့်မိရမရှိဘူးနော်ကိုကွန်ချတူပေးတာနဲ့ပူဇော်တာနဲ့နော်โอเคဒါဆိုရင်ကျွန်တော်စမ်းစာကြည့်အောင်နော်ကဲစမ်းစာကြည့်မယ်နော်ကျွန်တော်တို့တစ်ခေါက်ကျွန်တော်မိတာကြတယ်ကြားဘူးငလဲကြားဘူးလိမ့်မယ်အမေးလဲအမေးခံဟဲ့ကောင်မင်းကတမဟောင်းခရိယံလားတမသိခရိယံလားကြားဘူးလားဟမ်ကြားဘူးလားအဲကြားဘူးလို့ပြောလက်ညှိုးတောင်းလက်ညှိုးတောင်းဘယ်သူကြားဘူးလဲအဲကိုယ်တို့ကြားဘူးရယ်နော်ဘယ်သူကြားဘူးသေးလဲနတ်ကေတီကြားဘူးလဲโอเคအဲမင်းကတမဟောင်းခရိယံလားတမသိခရိယံလားမင်းကဒါနော်အဟောင်းခရိယံလားကတကယ်လို့နော်အဟောင်းခရိယံလားအသိခရိယံလားအဲဓမ္မတွေပါဒါဓမ္မတွေပတ်သက်ရှိနော်တမဟောင်းခရိယံလားတမသိခရိယံလားโอเคဘာဖြစ်လို့လူတွေအဲ့လိုမေးတယ်လို့ထင်လဲโอเคถ้าเกิดจะเราจะตําหาจําไล่တော့ဘောလာအေးအေးအေးကြီးတယ်အဲ့တော့ဟုတ်တယ်ကြော်ဤတင်စားเนาะအေးကြီးတယ်ငကနာမတရက်ပြီးပြောပြပါလားအေးကြီးတယ်เนาะအဲ့ဒါလေးနေ့ချင်းယူမယ်ဒီနေ့ငါတို့ပဲရှိတယ်เนาะကိုစီကဆရာဘောင်းမောင်ရှိတယ်เนาะဆရာဘောင်း sorry အဲ့တော့ကျွန်တော်အဲ့ဒါလေးရှင်းပြအောင်ငါတို့မီးရဲ့မင်းကတမဟောက်ခရတမသိခရအရင်မသိဘူးကျွန်တော်အစိတ်ကမအရင်ခံရခက်တယ်ကျွန်တော်ကစမ်းစာတောက်လုံးကင်ထားတဲ့အခါကျတော့တမဟောက်ခရတမသိခရလားမင်းဘလို့ကြီးလဲဘောနော်စိတ်ကမလေးဘလို့ကြီးလဲခံစားရတယ်အဲ့တော့နာကိုမေးတော့နာကဘလို့မေးရလို့ထင်တယ်သူများတွေကဘလို့မေးလဲမေးတော့မေးဘလို့ဆိုတော့စနေအတင်းတော့ကြတော့လေစနေအတင်းဆရာ၂ယောက်နဲ့၃ယောက်နဲ့ရားနဲ့ပေါ့နော်အဲ့ဒီညအရွာမှာလေအဲ့တော်ထဲမှာမိတ်သာတာဖွဲ့တော်ထဲမှာတော်ဆိုတာကကြက်ပေါ့နော်အင်းလေးတော့အားရှိတယ်โอเคโอเคတော်မိတ်သာတာဖွဲ့ကြတယ်သူကစနေနေ့စနေအတင်းဆိုတော့ဓမ္မဟောင်းကျမ်းလိုက်သူတို့တော့တွားတယ်လေဝတ်သားတွေလည်းမစားဘူးဘာမှလည်းမစားဘူးသူအတင်းနဲ့ဝင်ပါလာလို့လဲဆွဲကိုဘယ်လိုပြောမလဲနှုတ်ကပတ်တော်အဖြစ်ပြောရင်းနဲ့ခေါ်တယ်ဒါပေမဲ့မဝင်ဘူးဘာလို့နှုတ်ကပတ်တော်ပဲနားထောင်လိုက်တယ်လေသူတို့ကဘာလဲဆိုတော့ဒီဓမ္မဟောင်းတိုင်းနဲ့ကျင့်တယ်ဖခင်ကြောင့်လက်တက်တယ်စနေနေ့မှလည်းဝတ်ပြုကိုကိုတယ်တနင်္ဂနွေနေ့လည်းဝတ်ပြုကိုကိုတယ်မရွေးဘူးပေါ့နော်ဒါပေမဲ့အတင်းတော့မခွဲခြားဘူးလေโอเคအေးမခွဲခြားဘူးအဲ့ဝတ်ပြုကိုကိုချင်းနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးလေးပေါ့နော်ဘာလို့တကြီးတော့စိတ်မပြောတတ်ဘူးโอเคokay နာဒီကအခုအဓိကပြောတာကဟိုတမဟောင်းကျန်လို့ပြောတဲ့ခါမှာအစနေအဲ့လိုပြောရအောင်နော်စနေဒင်းနေကတမဟောင်းကိုပို့ပြီးတော့မှလေးထားတယ်အဲ့တော့အဲ့အခါကျရင်ငါတို့ဒီပြောရလဲခက်တယ်နော်ဒီဘက်ကဒီဘက်ကကျွန်တော်ဘက်ကကျွန်တော်တို့ကြတော့လေတမဟောင်းမယူတော့ဘူးလားလို့မဟုတ်ဘူးနော်ကျွန်တော်တို့အားလုံးကဒီ66ကျန်လုံးဝမလွတ်ဘူး okay နော် okay တန်ရင်ပြောရတာကျေးဇူးတင်တယ်နော်နာနာကေတီနာနာကေတီအမေခံဘူးလို့ပြောတယ်ဘာဖြစ်လို့မေးလို့တင်လဲပြီးရင်ကိုယ်ကတူပြပြမယ်တမဟောင်းခရင်လားတမသိခရင်လားလို့မေးကြတဲ့လူတွေလေဘာဖြစ်လို့မေးလဲဆိုတော့တမောက်မေးတဲ့လူကဟိုအာစီမို့လို့လေတို့ကအာစီဆိုတော့တို့ကဟိုကိုယ်ွယ်တဲ့ခါကျရင်ဟိုဖျားစင်တွေပါရှိတယ်အိမ်မှာပြီးလို့ရှိရင်တို့အဲ့အသားသက်သက်လွတ်စားတာဒီပတိစိတ်တာအဲ့လိုမျိုးရှိတယ်တမတို့
จารย์มาชี้บ่เนาะอะไรเงี้ยแอนนี่ทราบดอมีปิดาโอเคอะตัวอดิกบ่ intention เนี่ยมีล่ะธรรมองค์กรเนี่ยธรรมตะเกียงบ่ intention เนี่ยมีล่ะเลยสมมุติว่าถ้าบ่တော့ตะคุกๆ intention สิล่ะตะคุกๆอะไรวัตตามาซ่าล่ะโอ้ดิกเสียบ่มาวัตตาซ่าล่ะวัตตาซ่าเลยเสียบ่ติอะไรมาซ่าเสียเนาะเสร็จแล้วโอเคโอเคก่อนจะดูโหฉันน่ะเล่ราก็ธรรมติกกูธรรมองค์ปี้ส่งหมดด้วยพระทะเกียงธรรมติมาပူပြီးတော့လူတွေနဲ့ပြည်ညင်ပူဖွဲ့နိုင်အောင်ဆိုပြီးတော့မှဓမ္မတိရဲ့လို့ဖြစ်လာတာပေါ့လို့ဒါဆိုရင်ဓမ္မဟောင်းခရိယနဲ့ဓမ္မတိခရိယလို့တော့ကျွန်တော်မခွဲကြဘူးโอเคဒါပေမဲ့အဲ့လူတွေကဘာဖြစ်လို့အဲ့လိုခွဲမေးတယ်လို့ထင်လဲမေးတယ်ဆိုတော့သူတို့ကျမ်းစာတေချာမဖတ်လို့ဟုတ်တယ်လားအဲ့ဒါတော့အရင်မြင်ဆိုင်လိုက်မှပြီးတော့โอเคအများစုကျွန်တော်မမားဘူးဆိုရင်အခုအဦးသီးနဲ့ပတ်သက်လို့အဦးသီးဆိုတာဓမ္မဟောင်းပါပဲပြောတာโอเคအားကြည့်အောင်နော်အဲ့တော့ပြောချင်တာဓမ္မဟောင်းခရစ်တော်ကလောကကြီးမှာဆင်းလာပြီးတော့မှကျွန်တော်တို့ကိုဒီပညာချက်တွေနော်အစီရီမိုနီအဲ့တော့ဘောနော်အစင်လာတွေကနေရွေးနှုတ်တယ်လို့မှန်လားဟာရွေးနှုတ်တယ်အဲ့တော့ရွေးနှုတ်ခြင်းခါတဲ့အတွက်ငါတို့ဒီဓမ္မသိပဲငါတို့ပရိညာသိပဏိညာဟောင်းမနေလို့မရဘူးအဲ့တော့ဓမ္မဟောင်းအဲ့တော့တချို့လေပြောကြရအောင်နော်အဟောင်းပညာချက်တွေဓမ္မဟောင်းကျမ်းစာမှာပြောတဲ့ဟာတွေကငါတို့နားထောင်စရာမလိုတော့ဒါဆိုအူသီးလည်းပေးစရာပေါ့သွားလားနော်အရင်ပေါ့တယ်မဟုတ်လားတကယ်တော့လူတွေနားမလည်လို့ကြည့်အောင်အူသီးဓမ္မဟောင်းကျမ်းထဲမှာပြောတဲ့အူသီးကဘာမှအမောင့်တောင်ပြောမထောက်တစ်တည်လေးပဲသမတိကျမ်းထဲမှာယုံကြည်သူတယောက်ဖြစ်လာရင်ဘလောက်တောင်ဘုရားသခင်တောင်းတာလဲဘလောက်တောင်ဘုရားသခင်ကျွန်တော်သမတိမှာဖြစ်လာတဲ့ယုံကြည်သူတယောက်ရဲ့ life ကအဦးသီးမကောက်ဘလောက်တောင်ဘုရားသခင်ပေးတယ်တောင်းတယ်ကြည့်အောင်ယောမစနစ်ကိုကြည့်အောင်ကျွန်တော်ဒီနေ့နေ့အချိန်ယူမယ်နော်ဒါလေးကိုနောက်တစ်ပတ်ကြာရင်မပြောနိုင်တော့လို့လေဒီလိုပဲပဲโอเคเปียวๆแมะธรรมฮ้องจ้ํามาพญาทခင်ก็อูดีจองทําบ่တော့อูดีล่ะบาล่ะญาล่ะโอเคเอ้าเนาะจนฉิเนี่ยนอกปันคริยันนี่ก็ไอ้ตองวนนี่มาทั้นฉินรถได้อาคามาคว้ยดาเว้ยเนาะไม่ปี้ฉินเนาะฮะอลุงวยแล้วแท้เสียไม่รู้ลิหุล่ะพญาจองแล้วแท้เสียไม่รู้ลิกุ่ยเองมาแล้วพญาชิกูโลย่าดาเว้ยลิหุล่ะအများကြီးပြောလားအဲ့တော့လူတွေကနောက်ဆုံးကိုတောင်ကိုမထမ်းချင်တော့တဲ့အခါမှာစံစာကိုလက်တလုံးချားနဲ့လှုပ်တယ်ဒါပဲကျွန်တော်ထင်တယ်အဲ့တော့ရိုးရိုးလေးပဲအဲ့ဒါကိုမှတ်ထားနောက်ဆုံးလူတွေကကိုတောင်ကိုမထမ်းချင်ယုံကြည်သူတယောက်လှုပ်ရမယ့်အလုပ်ကိုမလှုပ်ချင်တော့တဲ့အခါမှာစံစာကိုသူတို့လိုချင်တဲ့အပိုင်းလေးယူပြီးတော့မှတမောင်းတမတိခွဲလာတာပဲကျွန်တော်တို့ကခွဲလားမခွဲဘူးဘယ်တော့မှမခွဲပါနဲ့လို့အဲ့တော့တမဟောင်းကျမ်းမှာဘုရားသခင်ပြောတဲ့ဦးသီးကရှိတဲ့တိတိလေးတွေယူလာပါလို့ပြောတာတမသစ်ကျမ်းထဲမှာပြောအောင်ရှင်ပေါင်းလို့ပြောတာအရင်ကောင်းတယ်အဲယောမအဝရဇအခန်းကြီး7အခန်းငယ်1ကိုကြည့်အောင်ဖတ်ကြညီကိုတို့အသက်ရှင်ခြင်းလက္ခဏာကျမ်းမှာပစ္စည်းကိုပဲတောင်းတာနည်းနည်းလေးကိုပဲတောင်းတာတမသစ်ကျမ်းမှာဘုရားသခင်ဘာကိုတောင်းလဲကျွန်တော်တို့တစ်ခုလုံးကိုပေးလေပေးအဲ့လိုပေးနိုင်ခွဲမြစ်တစ်ခုလုံးစက္ကန့်ချင်းခန္ဓာတစ်ခုလုံးမြစ်စက္ကန့်နဲ့လို့ရှိရင်ပေးရတာဦးသီးပဲအဲ့တော့ဒီနေ့တမသစ်တမဟောင်းခရစ်တော်ဆင်းလာတဲ့အခါကျမှတကယ့်ကျွန်တော်တို့ရဲ့အူဒီကစောလစ်ဖြစ်သွားတာအရင်တော့ပစ္စည်းပဲခရစ်တော်ဆင်းလာတဲ့အခါကျတော့ကျွန်တော်ကိုတောင်းလိုက်တဲ့အူဒီကကျွန်တော်တစ်ခုလုံး whole body ဖြစ်သွားတယ်တစ်ခုလုံးပေးရတာဖြစ်တယ် partially ပေးလို့ရသေးလား okay အဲ့ဒါကိုနားရလို့ရှိရင်တမောင်းတမတိခရစ်ယာန်ဘလူးမောင်ခွေရတော့ဒီနေ့ကျွန်တော်တို့နောက်တစ်ပတ်အူဒီလာတဲ့အခါမှာအဲ့နည်းနည်းလေးကိုပြောတာမဟုတ်ဘူးเนาะဖျားသခင်ကျွန်တော်တို့ကိုတစ်ခုလုံးကိုတောင်းတာခန္ဓာ
စိတ်ဝိညာဉ်ကိုတောင်းနောက်တစ်ပတ်ကျရင်ခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးကျေးဇူးအကြီးမားနဲ့စိတ်နဲ့ကျွန်တော်တို့လာကြပါလို့အားပေးချင်ပါတယ်လို့နော်โอเคအဲ့တော့တမဟောင်းတမသိခရိယံကျွန်တော်တို့ခွဲလို့ရလားမရဘူးတမဟောင်းကျမ်းရဲ့အားလုံးကတမသိကျမ်းမှာလာပြည့်စုံတယ်တမဟောင်းကျမ်းမှာကပော့သေးတယ်တမသိကျမ်းမှာကပို့ပြီးတော့မှလေးလာတာမဟုတ်လေးနဲ့လာအတိတ်ပဲပို့ပြီးပြည့်စုံလာတာနည်းနည်းလေးမဟုတ်တော့ဘူးဓမ္မတိကျမ်းမှာဘုရားသခင်ကတစ်ခုလုံးကိုတောင်းတာ holy not partially เนาะတစ်ခုလုံးကိုတောင်းလာတဲ့အခါမှာကျွန်တော်တို့အူသီးကိုပေးတဲ့အခါကျရင် not partially เนาะကျွန်တော် holy ပေးဖို့ဖြစ်ပါတယ်လို့ partially လို့ပြောတဲ့အခါမှာပစ္စည်းမဟုတ်တော့ဘူးเนาะပစ္စည်းမဟုတ်တော့ဘူးအလူကုတ်သူပစ္စည်းမဟုတ်တော့ဘူးလူဖြစ်လာတယ်เนาะโอเคဒါဆိုကျွန်တော်ခုနကတော့ဖတ်သွားတဲ့တုတ်တန်ကျမ်းကိုပြန်လက်ကြည့်အောင်เนาะအဲ့ဒါအတိနားမလဲတမ်းများရှိလားမသိဘူးနားနည်းနည်းဆွေးနွေးချင်တာများရှိလားဟဲ့เนาะโอเคကဲအဲ့တော့ကျွန်တော်အခန်းငယ်6မှာသင်ဒီကိုဥ္စာနဲ့အူသီးသောအသီးနှံရှိသမျှကိုထာဝရဘုရားအားပုစလောတဲ့တို့ပြုလင်သင်ဤစပကြီးတို့သည်ကြွယ်ဝ၍တဲ့စပားနေရစပြည့်သီးနေရတစားတို့ကိုအသစ်သောစပြည့်နဲ့ရှံလိုက်မယ်မင်းပေးပါတဲ့မင်းပေးမင်းကောင်းကြီးအများကြီးပြင်ရမယ်တဲ့အဲ့လိုကျမ်းစာယူလေးပြောတာခေတ္တဆိုတော့ဒီကြည့်အောင်ဒီကျမ်းစာအဲ့ဒါလေးနဲ့သွားပြီးတော့မှ equation မချနဲ့အဲ့ဒီ byte လေးနဲ့ကျွန်တော်ကြည့်တဲ့အခါမှာထာဝရဘုရားကိုစိတ်နှလုံးအကျဉ်းမဲ့ကိုးစားလို့ကိုးညံကိုအမိမပြုနှင်းတွားလေရ၌ထာဝရဘုရားကိုမျက်မှောက်ပြုလို့တို့ပြုလင်သီးလန်ခီးတို့ကိုပဲ့ပြင်အဲ့ကျမ်းစာလေးကိုကျွန်တော်တို့အများစုကကျွန်တော်အလုတ်ကြီးလုတ်တဲ့အလုတ်ရှာတဲ့အခါမှာတို့အခက်အခဲဖြစ်တဲ့အခါတို့ပဲပြောတာအဲ့ကျမ်းစာကဘာနဲ့ဘာတွားအကျုံးဝင်လဲပြောတော့ထာဝရဘုရားကို financially မင်းပိုက်ဆံပေါ်မှာလဲဘာဖြစ်လဲစိတ်လုံးအကျဉ်းမဲ့ไส้เนี่ยปัดแต่ลายแล้วไส้ลุจุ้มมั้ยกูซ่าบาเด้ไส้เนี่ยปัดแต่ลายกูญาญกูไปแล้วมาอมีไม่ปิ้วเน่เด้ไส้เนี่ยปัดแต่ลายทาวระพยากูตั้วเลียมาเม็ดหมอผุบาเด้โตปิ้วยินมินลันคีโกปี้ๆเอ้าเจ้าไอ้จ้างไปโหอลุอเสียไม่ปี้โลไอ้ตะคู่เนี่ยตั้วไม่ลุเน่ติมาจ้างซาเสร็จเปียวได้ไอ้อูธีบาป่าละปี้ยินไอ้တော့จูนุထောင်ရပြောက်ကိုးစားတယ်လို့ပြောတဲ့ခါမှာပိုက်ဆံမှာပါလားကျွန်တော်ဝင်တဲ့ဝင်ငွေတွေပါပါလားပါတယ်ဟုတ်ပါကဲတော့ကြည့်အောင်အဲ့လိုပေးတဲ့အခါကျရင်တဲ့မင်းကအများကြီးရလာမယ်เนาะအများကြီးရလာမယ်ဒါကိုကျွန်တော်ဒီနေ့ဆက်ပြီးစဉ်းစားရအောင်အူဒီပေးအများကြီးရလာဘာလို့ဆိုတော့စမ်းစာထဲမှာရှန်တယ်လို့ပြောတာကျွန်တော်ဒီနေ့ဦးသီးလူလိုက်တဲ့အခါမှာဘုရားသခင်နောက်ထပ်အများကြီးပြန်ပေးမယ်။ဘာဖြစ်လို့ပေးမှာလဲ။အားဖြစ်ကျွန်တော်ဖြစ်ရနော်။ဘာဖြစ်လို့ပေးမှာ။ကျွန်တော်ပေးမဲ့လူတွေလေ။ကျွန်တော်ပေးမဲ့လူအရေးကြီးတယ်။ကျွန်တော်လည်းပေးမဲ့လူပဲ။ဒါပေမဲ့ကျွန်တော်ကဦးသီးပေးတဲ့အခါကျရင်အများကြီးပြန်ရမလို့စံစာကပြောတာလေ။ဘာဖြစ်လို့ဘုရားကပေးမှာလဲ။ဟမ်။တောင်းကြည့်ပေး။ဒါဆိုရင်ကျွန်တော်ကအကောင်းကြီးရလို့ပေးတာတော့လေမဟုတ်ပြဘူးနော်ပေးပေးဆက်တယ်အဲ့တော့ဘုရားသခင်ကထပ်ပေးမယ်လို့ပြောတယ်အဲ့ဒီဘာဖြစ်လို့ထပ်ပေးမှာလဲကျွန်တော်တို့ကိုအဲ့ဒါစဉ်းစားအရင်ဒါကိုကျွန်တော်နားလည်ရှင်းပြီးဦးသီးရဘုရားသခင်ကျွန်တော်ဦးသီးပေးအများကြီးထပ်ပေးမှာဘာဖြစ်လို့ထပ်ပေးမှာလဲကောင်းကြီးကောင်းကြီးရစီချင်းလို့အာโอเคကောင်းကြီးရစီချင်းလို့နောက်ပြီးတော့အာမမန်းချင်းလောက်ပါအောင်နော်ကျွန်တော်တို့ဖျားတောက်တန်ချက်အခန်းကြီး3ပါလေမမအူဒီပေးပါတဲ့အူဒီပေးတဲ့အခါကျရင်စပကြီးတွေကြွယ်ဝမယ်တဲ့စပိတိနေရကျင်းနေရစပိရဲ့အစ်စ်နဲ့ရှယ်မှာပြောအများကြီးမရမလို့ပြောတာပဲတကယ်ဆိုအဲ့တော့အဲ့လိုရတယ်ဆိုရင်ဘာဖြစ်လို့အဲ့လိုမျိုးဖျားကြီးကဘာဖြစ်လို့အဲ့လိုပေးရတာလဲဘာဖြစ်လို့ပေးရဘာဖြစ်လို့ပေးတာကျွန်တော်တို့ဦးစားပေးလို့โอเคဦးစားပေးလို့ဖျားကြံပြန်ပေးတာပါเนาะโอเคเนาะโอเคအန်တီမေစီအတန်တော့မထွက်နည်းနည်းတော့မရဘူးโอเคလူငယ်တွေနည်းနည်းပြောပါငါလူငယ်တွေเนาะလူငယ်တွေအာမူရန်
ရှားသခင်ကကျွန်တော်ဥသည်ပြတဲ့ကအများကြီးပြန်ပေးမယ်ဘာဖြစ်လို့ပြန်ပေးအများကြီးပြန်ထပ်ပေးမှာလဲသူကအများကြီးရှိနေတော့လဲပို့နေတော့တယ်ငါလာပြီနဲ့ဆိုးဝင်နည်းနည်းပြောပါဦးနာโอเคทับไปหมดเนาะโอเค thank you thank you นะนั่นน่ะซันดาย้ายพัสนอลคันดาเจ็ดก็เนาะพยาก็บอกลูกกองจีญาจีเจ๊เลยဆိုแล้วคําว่าตู้โชว์ပြီးတော့มาทับโปโปပြီးတော့มาเจซูรอชี้มาฉินเซ่กูพิษเสจิงกูไปเลยโอเคแล้วก็ไปเลยกองจีอ่ะไอ้หาเนี่ยโตโตပြီးတော့มาไปลาไหนน่ะอ่ะจ้ะโอเคอืมโอเค thank you thank you เจซุยาอีเตเนาะเจซุยาอีเตเนาะโอเคมูนาโอเคโอเคเจซุเตเนาะอะราတော့ยังရှင်းတယ်เนาะชามูเอสเตอร์เจซุตีจ๋าเลยเนาะโอเคแกดาดีนี่ดาเลโอชินญาญาอ๋อเลยเนาะโอเคเจ้าอูดีไปได้คําอาญีมาบาไม่รู้พยาจีอาญีเปลี่ยนไปมะเลยลูกชิชินเลยเว้ยไอ้เหรอไอ้อิชจั้นตกตะแจคันจีต้นหวนสะพัดแต่ก็มิ้นเนี่ยปัญญาเตียาโกปัญญาเตียาอ่ะเนี่ยมิ้นส่องๆแต่ไอ้ขาจ่ายเองเนี่ยมิ้นอัตตตาก็ชื่อกาละนิปองมะซว่าชื่อเลยดาเลเจออีกดูซะอัตตตากาลนี่ป้องเสียกาลเสียล่ะเอาละคุณญีหุชินเลยโตบัวมั้ยพีซแกเนาะพยาเนี่ยปัญญาเตียเอาจนเราซ้อมๆลาได้คํามาจนเราอัตตาเสียล่ะกาลเสียล่ะแล้วตะคุปูไปทูจ้าดิญีหุชินก็เลยโตบัวสิเลยตาเนี่ยเวรุยะล่ะตาเนี่ยไปซะเนี่ยเวรุยะล่ะไปสันชื่อเลขาฤทธิ์ล่ะโอเคถ้าสุยงอูดีไปได้คําอมยาจียะล่ะโอเคอมยาจีพยาจีเปลี่ยนไปได้เปลี่ยนแล้วไปနိုင်เลยだแม้พยาทะกินเปลี่ยนไปเลยแม้ที่อัตตตาไม่ใช่บาลงเลขาฤทธิ์มีจริงอ่ะเนาะอ่ะอย่าเยอะจริงดิดีอภิเษกยะดีอภิเษกยะพี่เราတို့ก็อูดีไปได้คําพยาทะกินอมยาจีเปลี่ยนไปတော့อ๋ออมยาจีပဲだめကျွန်တော်တို့ကအဲ့အသက်တာမရှိဘူးညီကိုရှင်လည်းမတိုးပါဘူးဆိုရင်ဒီဥစ္စာဖြစ်စီးတွေကဘာဖြစ်လဲဘာဖြစ်လာလဲဘာကျိုးရှိလဲအဲ့ဒီတော့ဘုရားသခင်ပြန်ပေးတဲ့ဟာကအရေးကြီးလားဒီအသက်တာရှိပြီးတော့ညီကိုရှင်တိုးပွားတာပို့ပြီးအရေးကြီးဘယ်ဟာအရေးကြီးလဲအသက်တာရှိပြီးတော့ညီကိုရှင်တိုးပွားမှသာလင်ဘုရားသခင်ကအများကြီးပြန်ပေးတဲ့အခါကြမ်းမှလေခုနကနန်းစန္ဒာပြောတယ်ကိုလည်းအများကြီးပြန်ပေးနိုင်တာမဟုတ်လားအဲ့ဒါပဲဘုရားသခင်ကကျွန်တော်တို့အများကြီးပြန်ပေးမယ်လို့ရည်ရွယ်ထားရင်ကျွန်တော်တို့လည်းပြန်ပေးဖို့လိုအပ်တယ်လို့ပြောတာပဲဒါမှမဟုတ်ကျွန်တော်တို့ဘာကျွန်တော်ဒါမှမဟုတ်ကျွန်တော်တို့ဘာလုပ်ရလဲအူသည်ပေးရတာဖြစ်ပါတယ်လို့နော်အဲ့တော့ဒီနေ့အူသည်ဆိုတာပထမဆုံးတစ်ချက်ကျေးဇူးတော်ชีมันบีเปียล่ะဖြစ်တယ်လို့နောက်တစ်ခုကယုံကြည်ခြင်းနဲ့เปียล่ะဖြစ်ပါတယ်လို့ပင်းလို့ယုံကြည်ခြင်းတိုးပွားလာတာမဟုတ်ဘူးယုံကြည်ခြင်းနဲ့เปียล่ะဖြစ်တယ်အဲ့တော့ကျွန်တော်တို့ကအများကြီးတိုးပွားလာရင်ကျွန်တော်အသက်တာမရှိရင်ကျွန်တော်ဘယ်လိုပေးနိုင်အောင်မလဲအဲ့တော့နောက်နှစ်ပေးနိုင်ဖို့အတွက်ဘုရားသခင်ကအဲ့ဒါကိုထပ်ပေးတယ်လို့နားလည်ပါဘုရားသခင်ထပ်ပေးတယ်ဆိုရင်2019မှာပေးတယ်ဖျားကြီးကတော့အများကြီးထပ်ပေးတယ်ဆိုရင်2020မှာလည်းဖျားကြီးကပို့ပြီးတော့မှပေးစီချင်လို့ဖျားကြီးကပေးတယ်လို့နားလည်ရင်ကျွန်တော်ဦးသီးကိုလေချော်ချော်ရှင်းရှင်းနဲ့ကခုံပြီးပေးနိုင်ကြပါတယ်နော်နော်โอเคအဲ့တော့ကျွန်တော်တို့ဒီနေ့ဟိုဥစားကြည့်အောင်နော်အခန်းငယ်5 6ကိုတစ်ခေါက်ပြန်ဖတ်ကြည့်အောင်နော်အခန်းငယ်5 6သာဝရဖျားကိုစိတ်ရင်လုံးကျွေးမယ်အဲ့ဒါကကျွန်တော်တို့အဆင်မပြေတဲ့အချိန်မှာဖတ်ရတဲ့ကျမ်းစာ
ဟုတ်တယ်လို့ဟုတ်လဲဟုတ်ပဲဒါပေမဲ့ကျွန်တော်ငွေရေးကြေးရေးမှလည်းဘုရားသခင်ကိုမျက်မှောက်ပြုဖို့လိုလားလိုအပ်ပါတယ်ဘာပဲရရဘုရားသခင်ရဲ့နေလာတယ်လို့ကျွန်တော်သတ်မှတ်ရအရာရာအားလုံးဟာကျွန်တော်ပညာရှိဖြစ်လာတာဖြစ်ပါတယ်လို့ကျွန်တော် new year တုန်းကကျွန်တော်အဲ့ဒီပန်းကြံပါလေကျွန်တော်ကလေးကျွန်တော်ဖရစ်ချော်ဖြစ်ချင်းနဲ့ကျွန်တော်တို့တွေ့တဲ့အခါမှာကျွန်တော်တခုပြောပြတယ်အဲ့ဒါယေဇကျေလအခန်းကြီး16ကိုကြည့်အောင်နော်ယေဇကျေလကျမ်းအခန်းကြီး16အဲ့ဒီတော့ကဘယ်သူရှိလဲဆိုတော့လူမရှိဘူးเนาะအဲ့ဒီတော့ဘယ်သူလာလဲဟုတ်ကဲ့ထုံးစံတတိယလာမယ်ဘယ်ရောက်သွားလဲဟုတ်ပြန်ပြီးမလားလို့ဟုတ်ကဲ့အဲ့ဒါတော့ရှိเนาะကဲကြည့်အောင်အရင်ရေးကြည့်တယ်ယေဇကျေလအနာဂတ်ကျမ်းအခန်းကြီး16ရဲ့အခန်းငယ်19 19ကိုဖတ်ကြเนาะโอเคယေဇကျေလအနာဂတ်ကျမ်းအခန်းကြီး16အခန်းငယ်19ကနေ19ကနေ19ကြည့်ဖတ်ကြအောင်တွေ့တယ်နော်တွေ့နော်ငါပြီးတော့ဖျားသခင်ပြောတဲ့ဟာအရင်အရေးကြီးတယ်မင်းတို့ကတဲ့ငါပေးတဲ့ရွှေငွေတစားတွေနဲ့မကောင်းတာလုတ်တယ်တဲ့ငါပေးတဲ့ဘောစင်မုံညက်စီပြားတွေနဲ့မင်းတို့မကောင်းတာလုတ်တယ်တဲ့ဒီနေ့ဖျားသခင်သွားလေရမှာဖျားသခင်ကိုမျက်မှောက်ပြုပါငါတို့သုံးလေရမှာလားဖျားသခင်မျက်မှောက်ပြုဖို့လိုတယ်အဲ့တော့ဖျားသခင်ကပြောတယ်မင်းတို့ငါပေးတဲ့ဟာနဲ့နောက်ကိုပြန်ပြီးတော့မှပုံကန်တာပဲငါပေးတဲ့ဖုန်းနဲ့နောက်ကိုပြန်ပြီးငါပေးတဲ့ငွေနဲ့နောက်ပြန်ပြီးငါပေးတဲ့ဖုန်းနဲ့နောက်ပြန်ပြီးဘယ်လိုပုံကန်နိုင်လဲဖျားသခင်ရဲ့ပစ္စည်းအားလုံးလာတာနော်အဲ့ဒါကိုမခံရင်ဒီအဖြစ်မပြောနဲ့ဖျားသခင်ကနေအားလုံးလာလို့ဝန်ခံငါပေးတဲ့ဖုန်းနဲ့နောက်ပုံကန်တယ်ငါပေးတဲ့ငွေနဲ့နောက်ပုံကန်တယ်ကျွန်တော်ပုံကန်နိုင်လားဝန်နိုင်တာဗောကျွန်တော်ဘာဖြစ်လို့ဖုန်းကအနီးကဆုံးပြောဖုန်းကကျွန်တော်ရဲ့အနီးဆုံးရှိတာဟုတ်အဲ့တော့ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်အဲ့မှာနှစ်ခုရှိတယ်ကျွန်တော်အဲ့ဒါစံစာလေးဖတ်ပြမယ်အဲ့ဒီ33 34မှာเนาะအစခန့်16 33 34မှာပြည်သာမိမရှိသူများတို့ဒီလက်ဆောင်ကိုခရင်တတ်ကြဤတင်မူကတင်းရည်စားအပေါင်းတို့အားလက်ဆောင်ကိုပေးတတ်ဤအယယတို့ကလာ၍မတရားသောမိထုံကိုပြုစီခြင်းကသူတို့ဘာတို့ကိုငားတတ်ဤသူဖြစ်ရဲ့တင်သည်အခြားသောပြည်သာတို့နှင့်ခြားနာစွာပြုတတ်ဤတင်ပြုတကယ်သောအဘယ်သူမြမတရားသောမိထုံကိုမပြုတတ်တင်သည်အခကိုမခံသူတို့ဘာတို့အားပေးသောကြောင့်အခြားသောမိမတို့နှင့်ခြားနာဤတဲ့ဂျူးလူမျိုးတွေကိုပြောတာပြည်သာမိမဆိုရင်တဲ့ယောက်ျားနဲ့အိတ်ကဆိုရင်သူကဘာလုပ်ချင်တာလဲအခကိုရချင်တာအခကိုရချင်လို့သူကအယောက်ျားနဲ့အိတ်ကမင်းကတဲ့အခြားလူနဲ့မတူတဲ့မင်းကအခကိုရချင်တာမဟုတ်ဘူးအိတ်ယောက်ျားနဲ့အိတ်ချင်လွန်းလို့အခကိုပေးပြီးတော့မှလိုက်ရှာတာတဲ့ Okay အဲ့တော့ဖျားကိုမှရှိတဲ့ဟာနဲ့မကောင်းတာလောက်တာကိုမှရှိတဲ့ဟာနဲ့မကောင်းတာဟိုကောင်းဖျားပြောချင်တာခုနကဖျားသခင်ပေးတဲ့ဟာတွေနဲ့ကျွန်တော်မကောင်းတာအသက်တာကိုဖန်တီးတာအနည်းစားဆုံးကျွန်တော်ဖုန်းပဲပြောရအောင်အဲ့တော့ဒီနေ့သွားလေရမှာဖျားကိုမျက်မှောက်ပြုပါစိတ်လုံးချင်းမဲ့ကိုးစားပါကိုညာကိုအမိပြုလို့ပြောချင်တာကဖျားသခင်ပေးတဲ့ဟာတွေအားလုံးကဖျားသခင်ရဲ့နဲ့လာတဲ့အတွက်ကြောင့်မလို့ကျွန်တော်ဖျားသခင်ပေးတဲ့ဟာနဲ့ဖျားသခင်ကိုပြန်ပြီးမပုံကံပြီးဖို့တတိထားပါ2019မှာကျွန်တော်အဲ့ New Year မှာကျွန်တော်ပြော Norwegian เนาะโอเคတကယ်ကောင်းကောင်းတတိယရေကွန်တရားဟောခိုင်းကောင်းမှချင်းနေเนาะโอเคအဲ့တော့ဒီနေ့2019ကိုကျွန်တော်ဖြတ်သန်းတဲ့အခါမှာကျွန်တော်ဦးသီးနဲ့ဖြတ်သန်းလာအဲ့တော့ကျွန်တော်ပထမဆုံးပေးလိုက်တဲ့ဟာကတန့်ရှင်းတဲ့အတွက်ကြောင့်မလို့တန့်ရှင်းချင်းပေးလိုက်တဲ့ကြောင့်မလို့နောက်ထပ်လတွေရလာတဲ့ငွေတွေအားလုံးလည်းမဖြစ်လေတန့်ရှင်းလေဘာဖြစ်လဲကျွန်တော်ကျေးဇူးတော်ချီးပွားမှုတမဒီငွေရတန်တန်ရှင်းရှင်းနဲ့ဖျားသခင်ငါ့ကိုပေးထားတာငါတန်ရှင်းနဲ့ဖျားသခင်ပြန်ပေးမှဖြစ်တဲ့အကြောင်းမလို့နောက်လတိုင်းမှာရလာမယ့်ငွေအားလုံးကလည်းတန်ရှင်းတယ်တန်ရှင်းရကြောင့်ကျွန်တော်တန်ရှင်းတုံတက်ဖို့လိုလားလိုအပ်ပါတယ်အဲ့ဒါဦးသီးမှာဆက်လာတဲ့အရာတွေဖြစ်ပါတယ်လို့ဒီနေ့
ကျွန်တော်ပေးခြင်းဟာကျေးဇူးတော်ချီးမွမ်းခြင်းနဲ့ပေးရမှာဖြစ်တယ်လို့ပေးခြင်းဟာယုံကြည်ခြင်းနဲ့ပေးရမှာဖြစ်ပါတယ်လို့အဲ့ဒီအခါကြားမှသာလင်ကျွန်တော်ကပေးတာမဟုတ်တော့ဘူးပူဇော်ခြင်းဖြစ်လာတာโอเคကျွန်တော်နောက်ပတ်ကြရင်ဦးသီးယူလာတဲ့အခါမှာဦးသီးလာပေးတာမဟုတ်ဘူးကျွန်တော်ဦးသီးကိုလာပြီးပူဇော်တာပူဇော်တဲ့အခါမှာပစ္စည်းရုပ်ဝတ္ထုပါမကောက်ပါပါပါလေလူပါပါတယ်တမတိတမဟောင်းကျမ်းမှာဒါပဲတောင်းတာတမတိကျမ်းမှာဘာတောင်းလဲကျွန်တော်တစ်ခုလုံးကိုတောင်းတာပူပူတော့မှမြင့်မြတ်တယ်ပူပူတော့မှလေးနဲ့တယ်ပူပူတော့မှပြောမမိနိုင်အောင်ဖြစ်တယ်အဲ့တော့နောက်တစ်ပတ်ကျရင်ကျွန်တော်ဦးသီးလာတဲ့အခါမှာကျွန်တော်တကယ်ပဲစိတ်လုံးအကျွမ်းမဲ့ဖျားသခင်ကိုးစားပြီးတော့မှလာတတ်ပါစေတစ်ချက်ထဲမှာပဲကျွန်တော်ရဲ့ဦးသီးပေးခြင်းနောက်ကွယ်မှာရလာတဲ့ဘာပဲရရအရာအလုံးဟာတန့်ရှင်းတာဖြစ်တဲ့ကြောင့်မလို့ဒီနှစ်ထဲမှာဖျားသခင်ပေးတဲ့ဟာတွေနဲ့ဖျားသခင်ကိုပြန်ပြီးမပုံကံမိဖို့အသက်တာကိုဆင်ခြင်းနဲ့မှနောက်တစ်ပတ်ဦးသီးကျရင်ကျွန်တော်ဂျေဇုတော်ချီးမွမ်းနဲ့တကယ်ပဲဆက်ကတ်ခြင်းနဲ့လာကြဖို့မေတ္တာခံပါတယ်လို့ကျမ်းစာအယောက်စတိုင်ဖျားသခင်ကောင်းချီးပေးပါစေ။ဗမာထပ်ပြောစရာရှိပါလေ။ရှိနော်မရှိရင်ဒီလောက်နဲ့ပဲကျွန်တော်ရန်နာမှာဖြစ်ပါတယ်လို့အားလုံးကျေးဇူးတင်ပါတယ်။